မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာမင်းဆရာဖြိုတီဟာရဲ့ကိုကိုကိုမကြိုက်တဲ့သူတွေဖတ်ဖို့ဆိုတဲ့စောင်းပါလေးကိုဖတ်ပြပေးသွားမှာပါဘဝရဲ့အချိန်ကာလတော်တော်များများဓမ္မမဟုတ်အခိုက်တန့်တစ်ခုလောက်ဖြစ်ဖြစ်တော့ကိုကိုကိုမကြိုက်ဘူးဆိုတဲ့ခံစားချက်မျိုးဖြစ်ဖို့ကြမယ်ထင်ပါတယ်ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတော့ကိုတကယ်ဖြစ်ချင်တဲ့အိုင်ဒီယာဆက်နဲ့တကယ်ဖြစ်နေတဲ့ရည်ရစကြမှာဌာနမှုရှိနေလို့ပါပဲထတ်တူကြပါတယ်ဆိုတဲ့သူကတော့ရှားမယ်လို့ထင်ပါတယ်သို့တော့ခွာခြားချက်ကျင်းလီလီအဲ့ဒီလူရဲ့မိမိကိုမိမိလေးစားမှုကိုကိုကိုကြိုက်နှစ်သက်မှုကမြင်မားလီလီဖြစ်ပါတယ်ဥပမာပီပဲပရိစာတယောက်ဖြစ်နေတယ်လူတကာအကြိုက်လိုက်လို့မိနေတယ်ကိုယ့်ရဲ့ခံစားချက်တွေကိုအမြဲချုပ်ထီးနေရတယ်မပြောတော့ဘူးအစမပြေတော့ဘူးခိုင်မာပြတ်သားတဲ့သူဖြစ်ချင်တယ်ဒါဆိုရင်အိုင်ဒီယာဆက်နဲ့ရီယာဆက်ကြာခြားနာမှုဖြစ်နေပါပြီကိုကိုကိုကြိုက်တော့မှာမဟုတ်ပါဘူးအဲ့ဒီလိုပဲအရင်ချင်းရှိတဲ့သူတော်တဲ့သူဖြစ်ချင်တယ်ဒါပေမဲ့ဖြစ်မနေဘူးအဲ့ဒီလိုဆိုရင်လေသူများနဲ့ရှင်ပြီးတော့တိမ်ငယ်စိတ်အထင်သေးစိတ်ကဝင်လာရောပိုအရေးကြီးတာကကိုချင်းတရားဆိုင်ရာစံတန်မိုးတွေပါပဲမဟုတ်တာလုပ်တဲ့သူတွေဖရာတရားတိတ်လုပ်ကြတာဖရာပုံတွေတရားစာတွေတင်နေကြတာတွေ့ဘူးမယ်ထင်ပါတယ်ဖရာတရားလုပ်တဲ့သူတိုင်းကိုမဆိုလိုပါဘူးเนาะအဲ့ဒါကိုစိတ်သဘောရကြည့်မယ်ဆိုရင်ဘသူတိတိမတိတိသူကိုယ်သူတိနေတယ်တိနေတော့စိတ်မသက်မသာခံစားရတယ်အဲ့ဒါကိုဖြေဖြောက်ဖို့အတွက်ဖရာတရားလုပ်ပြနေတာပါပဲအဲ့ဒီလိုမဟုတ်ရင်တောင်မှကိုဝါနာကိုသာတိဆိုသလိုတိတ်တိတ်ကလေးကိုဟာကိုစိတ်ပြက်နေတဲ့သူတွေလည်းအများကြီးရှိပါတယ်။လူတွေကအထင်ကြီးပြီးချီကျူးစကားပြောလေလေသူကိုယ်သူရှက်မိလေလေပါပဲ။ဒါကြောင့်ကိုယ့်ရဲ့စံတန်ဘိုးတွေတိုင်းရက်တီနေထိုင်ဖို့ဟာတိတ်အရေးကြီးတယ်လို့အမြဲပြောနေတာပါ။ကျွန်တော်သာအခုအေးအေးလူလူနေနေရင်အဆဆရရအကုန်အဆင်ပြေသွားပါလိမ့်မယ်။ဒါပေမဲ့တေချာပေါက်တည်နေပါလေကျွန်တော်ပြောရမှာမဟုတ်ပါဘူးစီဝါရေးလူမှုရေးအပတ်ပတ်ကအစဉ်ပြန်ပြေးသွားနိုင်ပြီမဲ့ကိုကိုကိုတော့ကြောက်ဆုံးသွားရပါလိမ့်မယ်ဒီအတွက်ကိုဘဝမှာဘာတွေကိုတန်ဖိုးထားတယ်လဲအဲ့ဓာရီနဲ့ကိုလုံနဲ့ကိုလုံနေတာတွေနဲ့တညီတဲ့ဖြစ်နေရဲ့လားပြန်စဉ်းစားသုံးသပ်ဖို့ဆိုတာသိအရေးကြီးပါတယ်အခုပြောခဲ့တာတွေကရီယက်ဆက်ကိုပြန်ရဖို့ပါအိုင်ဒီယက်ဆက်နာကိုဆွဲကပ်ပေးဖို့ဖြစ်ပါတယ်ရီယက်ဆက်ကပြင်မရတဲ့အတွက်အိုင်ဒီယက်ဆက်ကိုဆွဲချပေးဖို့လိုတဲ့ခါတွေလည်းရှိပါလိမ့်မယ်ထင်ရှားတဲ့ဥပမာဆိုရင်တော့လိန်စိတ်ဒိမ့်ညွတ်မှုပါပဲကျွန်တော်စီမကြခဏလာပြီးတိုင်ပင်ကြရင်ဖွင့်ကြပါတယ်ကိုကိုကိုလိန်သူချစ်ကြိုက်သူတို့မဟုတ်လိန်သူလိန်ကွဲနှမျိုးစလုံးကိုနှစ်သက်သူလို့ထင်နေတယ်စမ်းလဲစမ်းသက်ပြီးသွားပြီဟုတ်တယ်ဒါပေမဲ့အဲ့ဒီလိုဖြစ်နေတာကိုမကြိုက်ဘူးပြောင်းလဲခြင်းနဲ့အတိုင်းဝိုင်းငါလည်းလက်ခံမှာမဟုတ်ဘူးဘာသာရေးအရာလည်းတွေ့ပြီးစန့်ကျင်နေတယ်အဲ့ဒါဘလို့လုံးတင်တယ်လဲဆိုပြီးတော့လာမေးကြတာပါတကယ်တော့လိန်စိတ်တင်းညွတ်မှုဆိုတာကရွေးချယ်လို့မရတယ်လို့ပြောင်းလဲလို့လည်းမရပါဘူးအဓိကပြဿနာကလည်းလိန်သူချစ်ကြိုက်ခြင်းမှာရှိနေတာမဟုတ်ပါဘူးအဲ့ဒီလိုချစ်ကြိုက်တာမှားနေတယ်ပုံမှန်မဟုတ်ဘူးလို့သတ်မှတ်ထားတဲ့လူမှုအတိုင်းဝိုင်းရဲ့စံနှုန်းတွေကမှားတာမှားနေတာပါအဲ့ဒီစံနှုန်းတွေတိုင်းခံယူလိုက်လို့ကိုယ့်ရဲ့အိုင်ဒီယာဆက်ကြီးကလိန်ခွဲချစ်ကြိုက်သူတာဖြစ်တဲ့နယ်ဆိုပြီးဖြစ်သွားရောဒါမျိုးအိုင်ဒီယာဆက်ကိုပဲပြောင်းလဲရပါလိမ့်မယ်တနည်းအားဖြင့်မိမိကိုမိမိလက်သင့်ခံဖို့ပါလက်သင်မခံခင်လုံလောက်တဲ့ဘုသူတလည်းရှိဖို့လိုပါတယ်လိန်စိတ်တင်းညွတ်မှုကရွေးချယ်လို့ပြောင်းလဲလို့မယားမှန်တိလာရင်ဘာသာရေးအဆုံးအမတိုင်းဟာလည်းဒီနေ့ခေတ်နဲ့အံမဝင်တော်ဘူးဆိုတာကိုနားလည်လာရင်ကိုကိုကိုလက်ခံနိုင်ဖို့ပိုလွယ်လာတတ်ပါတယ်ပတ်ဝန်းကျင်ကောင်းမှရှိနေဖို့လေလိုတာပေါ့နောက်တစ်ချက်ကအတိတ်ကမှားခဲ့ဘူးတာတွေလူဆိုတာအမှားနဲ့မကင်းပါဘူးကျွန်တော်တို့အားလုံးမှာပြန်မပြောခြင်းမတွေးခြင်းနဲ့အတိတ်ကိုစီရှိတတ်ကြပါလေမလုတ်တင်ပဲလုတ်ခဲ့မိတာတွေညံဖျင်းခဲ့တာတွေအသုံးမကျတာတွေစသဖြင့်ပေါ့ထောင်ကြဘူးတီထိ
မားခဲ့ဘူးတာတွေလည်းရှိနိုင်တယ်။အဲ့ဒီခါမှာကိုကိုကိုမကြိုက်တော့ဘူးဒီအတိတ်ဆိုးကြီးကိုမေးပြောက်ထားခြင်းနဲ့ရှောင်ပြေးခြင်းနဲ့အနာဂတ်ကိုသာဘလို့ရေးမလဲလို့စဉ်းစားလို့ရတာအတိတ်ဆိုတာကတော့ပြန်ပြင်ရေးလို့မရတော့ပါဘူးဖြစ်ခဲ့ပြီးတာတွေကိုလက်သင့်မခံနိုင်တဲ့ယူကိုကိုကိုမကြိုက်တဲ့ခံစားချက်ကအမြဲတစေဖြစ်နေပါလိမ့်မယ်နောက်ဆုံးတစ်ချက်ကတော့အခုကာလမှာယုံကြည်ချက်ကြောင့်ကိုတသက်လုံးလှုပ်လာခဲ့တဲ့ career တွေကိုထားခဲ့ပြီးတော့မဆိုင်တဲ့တခြားအလုပ်ကိုလုပ်နေရတဲ့သူတွေအတွက်ပါသူတို့ဆိုရင်လေကိုကိုကိုကြိုက်ချင်မှကြိုက်လိမ့်မယ်စံတန်ဘိုးတွေတိုင်းရက်တည်နေနိုင်လို့ဂုံယူတာကတစ်ဖက်တစ်ဖက်မှာလည်းငားယူထားတဲ့ဘွဲတွေတင်ထားတဲ့ပညာတွေရှိထားတဲ့အတွေ့အကြုံတွေကဒါတွေလုပ်ဖို့လားဆိုတဲ့အခန်းစာချက်မျိုးဖြစ်နေနိုင်ပါတယ်အဲ့ဒီခါမှာလည်းအခြေအနေကိုလက်သင့်ခံပြီးကြံ့ကြံ့ခံကြော်ဖြတ်ဖို့ဟာသိရရေးကြီးပါတယ်အိုင်ဒီယာဆက်စီမသွားနိုင်သေးတဲ့စကြမှာရီယယ်ဆက်နဲ့ပျော်ရွှင်အောင်ရှင်တွဲနေထိုင်တတ်ဖို့ပေါ့စိတ်ချပါဗရမယမှန်ရင်နိုမနီစမြဲမှုတစ်နေ့မှာတော့လူမှန်နေရာမှန်ပြန်ရောက်ကြရမှာလေဖြစ်ပါလေကိုဘကမျောလင့်ချက်ကိုဆက်လက်စုကင်ထားဖို့ပါပဲပြန်ချုပ်ရရင်တော့နှစ်ချက်ထဲပါကိုကိုကိုမကြိုက်ဘူးဆိုတာအိုင်ဒီယာဆက်နဲ့ရီယက်ဆက်ချာခြားနားမှုရှိနေခြင်းကြောင့်ဖြစ်တာမို့ change yourself ကိုမကြိုက်နေတဲ့ကိုရဲ့လက်ရှိအခြေအနေကိုပြောင်းလဲနိုင်ဖို့အတွက်အားထုတ်ပါ suppress yourself ပြောင်းလဲလို့မရနိုင်တဲ့မရနိုင်တော့တဲ့အရာတွေအတွက်လေမိမိကိုမိမိလက်သင့်ခံနိုင်တဲ့နှလုံးသားရှိပါစေ။ Okay ဒါကတော့ဆရာဖြိုတီဟာရဲ့ပုဂ္ဂိုလ်ကိုမကြိုက်တဲ့သူတွေဖတ်ဖို့ဆိုတဲ့အဆောင်အမလေးကိုဖတ်ပြပေးသွားတာပါ။မိဆွေရဲ့ခံစားသိမြင်တော်မူကိုလည်း comment မှာမှတ်ချက်ရေးသွားနိုင်ပါလေ။နောက်နေ့များမှာလေကောင်းမွန်တဲ့စာစကားစုတွေရှားဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီအဆောင်အမလေးကိုကြိုက်နေတဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါလေ။အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။